အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဇင်ယောနီရဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို Subscribe မနေရလေးဆိုရင် Subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် Share လေးလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မေ့စဉ်ချစ်ပြန်ပေါင်းစိတ်ကြံပါခြင်းကိုယ်ကြီးကြံပါခြင်းနေပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးဇင်ယောနီရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတနင်္ဂနွေသားသမီးမိတ်ဆွေများအတွက်2024ခုကျွန်လာတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ဗျာဒီလိုကင်းမျိုးကိုဟောတာကအလွန်ဝမ်းသာဖို့ကောင်းပါတယ်မိတ်ဆွေရဲ့ကံဟာထူးထူးခြားခြားကောင်းတဲ့ဘက်ကိုရောက်နေတာဟာလူတယောက်ရဲ့ဘဝမှာကြီးပွားချမ်းသာနေခြင်းညာခြင်းအောင်မြင်သွားတယ်တို့ထီပေါက်မဲပေါက်ဆူရရာထူးတို့လိုမျိုးအမွေရတို့မျိုးတွေကံထူးတယ်တို့ဆိုတာတွေကဒီလိုကင်းမျိုးမှာဖြစ်တတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးမိတ်ဆွေတွေကဒီကာလအတွင်းမှာငွေကြေးကိစ္စရရာထူးကုန်ရှင်ကိစ္စရလုပ်ငန်းတွေတိုးချက်ဖို့ရနောက်ကိုလိုချင်နေတဲ့ဝယ်ယူစုဆောင်ကျင်နေတဲ့အဖို့တံပစ္စည်းတွေဝယ်ယူစုဆောင်မှုရဲ့အဲ့ဒီကိစ္စတွေကိုအဓိကအားခဲ့ပြီးတော့ကြိုးစားတင်ပါတယ်။ကိုနဲ့ပတ်သက်ပြီးတော့ကိုဦးဆောင်ပြီးတော့ကိုရဲ့အစီအစဉ်နဲ့အလူမင်္ဂလာပွဲလမ်းတဲ့ပင်ပျော်ပွဲရွှင်ပွဲများလည်းကျင်းပအကိန်းရှိနေပါတယ်။ကို့မှာအဆင်ပြေအောင်မြင်တဲ့အတွက်ကိုကနေဆွေမျိုးမိတ်ဆွေအပေါင်းအသင်းကိုကူညီထောက်ပံ့ပေးကမ်းလှူဒန်းဆိုတဲ့အလှူဒန်းဆိုင်ရာရည်ရွယ်ချက်များလည်းအောင်မြင်မဲ့ကိန်းဖြစ်ကြောင်းပါခင်ဗျာ။အဲဒီကလေးမှာတတိထားသိချင်တာကတော့အထက်လူကြီးတွေကတမျိုးအောက်လက်ငယ်သားတွေကတမျိုးကြားထဲမှာညက်တတ်တယ်။ကိုယ်အိမ်မိသားစုထဲမှာပဲဖြစ်ဖြစ်လုပ်ငန်းဝင်မှာပဲဖြစ်ဖြစ်အဲအထက်နဲ့အောက်ကြားထဲမှာကန့်လက်ကန့်လက်ညက်တတ်တယ်။အလို့သဖြင့်အောက်လက်ငယ်သားမောင်နှမတူတူမတပိတပန်းအလုတ်သမားအဲ့ဒါလိုကိစ္စတွေကြောင့်အချက်မပြေစိတ်ဆင်းရဲစရာလေးတော့လာပြီးတော့ကြုံရတတ်ပါတယ်။ဆိုရင်ရအောင်တော့မဟုတ်ပါဘူးနော်။အဲ့တော့တတိယတွေသားလေးမိမိတ်ဆွေတွေကကံရဲ့အထောက်ပံ့လေးရအောင်ဆိုရင်ဒီတလအတွင်းမှာအဖြူရောင်ငွေရောင်မိခိုးရောင်အဲ့ဒါလိုအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝယ်ဆင်သုံးဆွဲပါ။ဟာနော်ဟိုဈေးစကားပြောတာတို့ကိန်းကနန်းနံပါတ်တွေနဲ့ပတ်သက်လာရင်ကို့အတွက်ကံကောင်းစေမယ့်ကနန်းသည်ခွန်ကနန်းနှစ်ကနန်းတွေဖြစ်ပါတယ်။ဒီဒီပါးထိုးရင်လည်းခွန်အစတို့နှစ်အစတို့ထိုးမှာပေါ့နော်။ရောင်းရင်တဲ့ပစ္စည်းတွေရောင်းအပ်တက်လာအောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ကို့ရဲ့ရောင်းကုန်ပစ္စည်းတို့လုပ်ငန်းသုံးပစ္စည်းတို့ကိုခဲတံလေးတစ်ချောင်းနဲ့ခောက်ပြီးတော့ဆူတောင်းမှုဖြစ်ပါတယ်အဆင်ပြေတဲ့ခဲတံလေးပေါ့ခဲတံလေးကြောင့်လည်းခောက်ပြီးတော့ဆူတောင်းမယ်ကံကောင်းစရာရှိတဲ့ဒီပိုကောင်းအောင်အញ្ញံခိုက်တီပြေပြောက်ရောပေါအောင်ဆိုရင်မြတ်စွာဘုရားမှာနန်းကြီးတုတ်ကတ်လှူပြီးတော့ဆူတောင်းမှာအပေါင်းအသင်းမိတ်ဆွေများကိုလည်းနန်းကြီးတုတ်ဒါနာပြုပါခင်ဗျကဲမိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ကျွပါနော်မုန်နိုင်ကြပါစေခင်ဗျပြီးတော့တနင်္လာသားသမီးမိတ်ဆွေများအတွက်2024ခုဂျွန်လာတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးမှာဒင်းလာသားသမီးမိတ်ဆွေတွေကစိတ်မောလူမောလေးတွေတအားများရတယ်အထူးသဖြင့်ကတော့မနိုင်ဝင်နေထမ်းရတာကိုယ်ကိစ္စအပြင်ဆွေမျိုးကိစ္စအပေါင်းအသင်းကိစ္စရရွာကိစ္စတာရေးနာရေးအဲ့ဒါလိုဝန်တို့ဝန်မို့တွေကိုကောင်းမောရောက်လာအိမ်လဲအိမ်မမို့လို့အလုပ်လဲအလုပ်မမို့လို့ဘူးနယ်ပေါက်အဆင်မပြေတယ်များလူကနေနိုင်စိတ်တွေတိုးနောက်အချိန်နေမလောက်ငွေတွေမလောက်ဖြစ်ပြီးဒေါ်တွေပွားအဲ့ဒီမှာတင်ဘာမှမဖြစ်စလို့ပြဿနာလေးရတယ်ပြဿနာလေးကြီးကုန်တတ်တယ်ဆိုတာသတိထားဘာမို့တာလေးနဲ့အိမ်မကနေဆင်းသွားရဲကွာအလောက်ကနေထွက်ရဲကွာရောက်ပါထွက်သွားတော့မယ်လို့ငါတို့တီလိုက်ရှင်သွားဖို့မယ်ဘုန်းကြီးသွားဖို့မယ်ဆိုတာဒီလိုကိန်းမျိုးမှာလာပြီးတော့ဖြစ်တတ်ပါတယ်အဲ့ဒါကြောင့်ဒင်းလာသားသမီးမိတ်ဆွေတွေကဒီလိုကိန်းလေးမှာတတ်နိုင်တဲ့မြတ်စိတ်အေးပါကောင်းအေးပါအလွန်အရေးကြီးတဲ့ကိစ္စတွေဆိုရင်ညှိနေနိုင်တိုင်းနိုင်မိမိလေးစူးစမ်းတဲ့အချိန်ဖြစ်ပါတယ်ကိုယ့်ရဲ့ငွေကြေးစီးပွားလုပ်ငန်းဆောင်တာကိစ္စတွေကိုလည်းလှုပ်လှက်စအလုပ်နေလက်စနေရပုံမှန်လေးအသာလေးမှီးပြီးတော့ဆက်ပြီးစ조사တဲ့ ਨੇ တအားကြီးနင်းလားငါလားအစ်စ်အစမ်းအပြောင်းအလဲတို့ကြီးကြီးမားမားတွေမလုပ်တင်သေးဘူးဒီချင်းလေးကအေးလူလေးသွားတဲ့ ਨੇ နော်ဘယ်မှာကောင်းလဲဆိုရင်တော့နိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေပညာရေးနဲ့ပတ်သက်တာတွေဘာသာရေးနဲ့ပတ်သက်တဲ့ရည်ရွယ်ချက်အစီအစဉ်တွေကြတော့လာကောင်းတယ်နိုင်ငံသားလူမျိုးရနဲ့ဆက်နွယ်ချိတ်ဆက်မဲ့ကိစ္စနောက်လီလန်ကန်ထရိုက်ဆန်တဲ့လုပ်ငန်းတွေနောက်ဘယ်တင်တဲ့မဲ့ဘယ်စားအမွဲဖြေမဲစတဲ့ဖြင့်ပညာရေးဆိုင်ရာကိစ္စဘာသာရေးနဲ့ပတ်သက်တဲ့ဒိဋ္ဌန်ရွယ်ချက်ကိစ္စအဲ့ဒါတွေမှာတော့ထူးထူးခြားခြားအောင်မြင်တတ်ပါတယ်ဗျဒီကိန်းလေးမှာကြိတ်မိပြီးငွေမစုမိပါသေးနဲ့အဲ့ဒီငွေကအလားအသာတွေဖြစ်သွားတာလို့ပါနော်အဲ့တော့ဒင်းလာသားသမီးမိတ်ဆွေတွေကဒီတလာတာအတွင်းမှာကံရင်အပံမိုးရရှိစေဖို့ဆိုရင်ခရမ်းရင်အပြာရင်အယောင်ရင်အဝတ်အစားအသုံးဆောင်တွေအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါ
ကိုယ့်အတွက်ကံကောင်းစေမဲ့အချိုးပေးနံပါတ်တွေကငါးခဏရှစ်ခဏနေဖြစ်ပါတယ်ငါးရုပ်ရှစ်တော့ပေါ့နော်ရောင်းရင်တဲ့ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတို့တဲ့အောင်ဆိုရင်တော့မိမိတို့ရဲ့ရောင်းကုန်ပစ္စည်းလုပ်ငန်းလုံးပစ္စည်းတွေကိုဓာမီအားကောင်းကောင်းနဲ့ထိုးပြီးတော့ဆူတောင်းမှာဓာမီအားကောင်းကောင်းနဲ့ထိုးပြီးတော့ဆူတောင်းမယ်ကတိတလာတာမှာကံညနာရှင်ပြေပြောက်ပြီး
တံဖို့ရရှိစေပါလိမ့်မယ်။ကျွန်တော်မိတ်ဆွေများကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းအောင်နိုင်ကြပါစေခင်ဗျာ။ဆက်လက်ပြီးတော့အင်္ဂါသာသမီမိတ်ဆွေများအတွက်2024ခုဂျွန်လတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ဒီကိမျိုးကအင်္ဂါသာသမီမိတ်ဆွေများအတွက်ကိုယ်ကိုယ်စွမ်းညံစွမ်းပြမယ်ခြင်းရောက်လာတာပါပဲ။ကိုယ်ဘလောက်ကြိုးစားနိုင်မယ်ဘလောက်အားထုတ်နိုင်မလဲ။အားထုတ်နိုင်တဲ့လောက်ခရီးပေါက်လိမ့်မယ်အောင်မြင်လိမ့်မယ်။လူတယောက်ရဲ့ဘဝမှာထိတ်ဆုံးဝင်တက်သွားရင်လည်းဒီကိမ်းအောက်ဆုံးပြုတ်ကျရင်လည်းဒီကိမ်း။ဟာလူတယောက်ယာထုတိုးလို့ဆိုလည်းဒီကိမ်းလှုပ်ပြုတ်လို့ဆိုလဲဒီကိမျိုးဖြစ်တတ်တယ်အဲ့တော့ तू ကအတက်အကြချမ်းတယ်ထိတ်ဆုံးတက်ရင်တက်မယ်အောက်ဆုံးပြုတ်ချရင်ရမယ်ဆိုတော့အင်္ဂါသာသမီးမိတ်ဆွေတွေကဒီလိုကိမျိုးမှာကိုလှုပ်မယ်လို့ဆုံးဖြတ်တဲ့ကိစ္စဆိုရင်ပိုင်ပိုင်နိုင်နိုင်နောက်မဆုတ်သဒ္ဒံလှုပ်ပြီးတော့မဖြစ်ပြန်လှုပ်ပြီးတော့အေးမသေးကြဘူးဆိုတဲ့ကိစ္စမျိုးဆိုလဲမရေမရာတွေမလှုပ်တင်ဘူးမစွန့်စားတင်ဘူးပေါ့နော်ဖြူမှဆိုဖြူမဲမှဆိုမဲဒုံလုံးချပြီးလှုပ်တင်တယ်အထူးသဖြင့်ကတော့ဒီလိုကိမျိုးမှာမတင်မကြမရေမရဖြစ်နေတဲ့ကိစ္စတွေကိုပြက်ပြက်တတ်တတ်ပိုင်မယ်နဲ့နိုင်ဆုံးပြတ်တယ်မှာလေဒီမှာဆက်နေမယ်မနေတော့အဲ့ဒီလှုပ်ဆက်လို့မလှုပ်ဘူးဒီလိုနဲ့တွဲမယ်မတွဲဘူးအဲ့ဒီတာဝန်ယူမယ်မယူဘူးမရေမရဖြစ်နေတာတွေကိုပြက်တာဆုံးပြတ်တဲ့နောက်အိမ်တစ်လုပ်ငန်းတစ်နေရာတစ်အိမ်ပြောင်းနေရာပြောင်းအလုပ်ပြောင်းအပြောင်းအလဲအပြောင်းအရွှေ့ကိစ္စများကိုဦးစားပေးတဲ့ညောင်းပါခင်ဗျာပြည်တွင်းပြည်ပကောင်းသောခီးတွေလည်းကြုံရတတ်တယ်အဝေးပြည်ပနဲ့အဆက်အသွယ်ချိတ်ဆက်ကောင်းများလဲရတာပါလေ။အိုးအိမ်နေရာထိုင်ခဲ့တဲ့ပတ်သက်တဲ့ရွေကြဲများလဲအောင်မြင်တတ်ပါလေဗျ။အဲရန်ရွယ်နောက်ချက်လေးတွေများတာ၊ကြာမာကြီးတို့အန်ရွယ်တို့ဒါလေးတော့ပို့ပြီးတော့ဂယူဆိုင်ရမယ်ဆိုတာလေးသတိပြုစေချင်ပါတယ်ဗျ။ကဲဒီလိုကိမျိုးမှာအင်္ဂါသားသမီးမိတ်ဆွေတွေကကံရဲ့အပမိုးရဖို့ဆိုရင်အနီရောင်၊ကြက်သွေးရောင်အနီနဲ့နှွယ်တဲ့အရောင်ကူစားပေးပြီးဝတ်ဆင်သုံးဆွဲပါ။အနီစလို့အနီပလိန်ကြီးမစလို့ပါဘူး။အကွက်ပြောက်အကြောင်းကြားရလဲရတယ်ပေါ့နော်။အင်္ဂါသာသမီးများတို့ဒီတလာတာကံကောင်းစေမယ့်နံပါတ်တွေကဏ္ဍတွေက1ကဏ္ဍ6ကဏ္ဍနေဖြစ်ပါတယ်ဗျ။နော်ဈေးစကားခေါ်တာတို့အယောင်ကိစ္စလုံမာတို့နံပါတ်ရွေးစရာရှိတယ်ဆိုရင်1ကဏ္ဍ6ကဏ္ဍနေကောင်းတယ်။ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့မိမိတို့ရဲ့လုပ်ငန်းလုံးပစ္စည်းရောင်းကုန်ပစ္စည်းတွေကိုတပြေညွန့်6ညွန့်နဲ့ရိုက်ပြီးတော့တိုးပြီးတော့ဆူတောင်းပါခင်ဗျ။ကံအညံ့ခိုက်တွေပြေပြောင်းအောင်ကောင်းစရာရှိတာတွေပိုကောင်းအောင်ဆိုရင်တော့မြတ်စွာဘုရားမှာအုံတို့ခောက်ဆွဲသို့မဟုတ်အုံယူအုံရီစသဖြင့်အုံသီးနဲ့ပတ်သက်တဲ့အစာအသောက်လှူဒန်းပြီးတော့ဆူတောင်းမှာမိတ်ဆွေအပေါင်းအသင်းများကိုအဲ့ဒီအုံသီးနဲ့ပတ်သက်တဲ့အုံသီးပါတဲ့အစာအသောက်ဒါနပြုကျွေးမှုခြင်းအားဖြင့်လည်းပဲကံရဲ့အပံပိုးရရှိစေပါလိမ့်မယ်တဲ့ခင်ဗျာကဲမိတ်ဆွေများကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းအောင်နိုင်ကြပါစေခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓဟူသာသမီးမိတ်ဆွေများအတွက်2024ခုဂျွန်လတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဘုရုသာမိမိတ်ဆွေတွေကဒီအချိန်လေးဟာကံအဆိုးကနေအကောင်းကိုကူးနေတော့စက်ကူးမကူးဂျားကာလာလေးဖြစ်ပါတယ်ဆိုးရည်ကိုလည်းကြော်လွန်သွားပြီလုံးလုံးကောင်းတဲ့ရည်ကိုလည်းမရောက်သေးဘူးဆိုတော့မရေမရာမတင်မကြလေးတော့များနေတတ်တယ်အဲရှေ့တို့ကကောင်းလို့လို့နောက်ဆိုကကောင်းလို့လို့ဟိုကလို့ကကောင်းလို့လို့ဒီကလို့ကကောင်းလို့လို့ခြေထုံချတုံလေးတွေတော့ရှိနေတတ်တယ်ကိုကအဲ့လိုခြေထုံချတုံဆိုတော့မိသားစုရောဆွေမျိုးသားချင်းလောဘကံပဲအိမ်တော်ပဲချစ်သူကြီးစားအစဟဲ့ဘသူစကားနဲ့နဲ့စားနေမနေ့တော့ပြောတော့တမျိုးကူတမျိုးဖြစ်ပြမိလားနင်အဲ့ဒါလုံးမဲ့ဆိုကူမဟုတ်တော့ပြမူလားဒါမျိုးတွေဖြစ်နေတတ်တယ်ကိုကသူများတွေပေါ်မှာလည်းအမြင်မကြည့်သူများတွေကလည်းကိုယ့်ဘောမှာအကောင်းမမြင်ဟာပူနေပေါက်တရံတရောက်ထင်လွဲဆွတ်ဆွဲအဲ့ဒါမျိုးတွေရှိတတ်တယ်ဒုက္ခအနေရကြီးကြီးမားမားမဟုတ်ပေမဲ့အဲ့ဇပယ်လေးနဲ့ချောင်းတော့ချောင်းတော့ဖြူသွားတတ်တယ်မျိုးစိတ်ချက်ဝတတ်တယ်ပေါ့နော်နောက်စိတ်နဲ့ကိုယ်နဲ့မကတ်တွေဖြစ်ပြီးတော့ငွေမပစ္စည်းမအလုံးမအဆုံးပြမဒါလေးတွေများတတ်တယ်။အာအကုန်အကြအလေလွန့်အကြပေါက်တွေများနေတတ်တယ်။ဟိုပစ္စည်းပြောက်လို့ဒါကြကွဲလို့ဝါရွာအောင်မယ်။အဲမျိုးတွေလည်းဖြစ်နေတတ်တယ်။အဲ့တော့ဒီကိန်းလေးမှာအရေးကြီးတာကကြိတ်မိပြီးငွေစုတာမျိုးတော့မလုပ်နဲ့။အဲ့ဒီငွေကကျမ်းပါမိလားဟာတာထွက်တတ်လို့။ဒါကြောင့်ပြောရမယ်ဆိုတော့ကျွေးပါတင်ရင်တင်ပါစေ။ဒ
ပစ္စံတွေပါတွေချီငါဆွဲယုံပြီးတော့လုပ်ငန်းတွေကိုထူထောင်မှာလို့ယင်းနေမြုံနံမှာလို့အဖိုးတန်းပစ္စည်းဝယ်ယူစုဆောင်မှာလို့ကုန်ပစ္စည်းတိုးလောင်မှာလို့အဲ့ဒါတွေကိုအဓိကပြလို့တဲ့နဲ့လုပ်ငန်းထူထောင်ခြင်းတိုးချဲ့ခြင်းအိမ်နေရာထိုင်ခြင်းအစာဦးကိစ္စကြိုးစားခြင်းတွေအဓိကပြလို့တဲ့နောက်ခြင်းဖြစ်ပါတယ်ဗျအဲ့တော့ဗိုလ်ဥဒါသမီးမိတ်ဆွေတွေကဘယ်လိုကိန်းမျိုးမှာကံရဲ့အပ
Di dalam ada baru dah demi mian dua kan kau ni makan apa? Tiga nana, tiga nana ni Mimi dia yang mau biasa dia yang ada ah, lengan sangat itu dia angsur ina. Yang yang kali tiga puluh biru, putar kan biru. Eh yang yang tiga ni, ya kata ya ada, biru biru pihpa lagi. Yang hari biru jauh bah biru, kau ni asyik hari buka angsur ina. Yang mana mah, tanjung itu tu dua lebih biru, sudah mah. Ah, kau ni bawa ni masih dia yang mana, ah payah sedih. Jangan saya di masih dia, nyaw menu mah, tanjung itu tu low yen ne, bagi sah blue blue simbi badi, awam ini mati sah depan, sudah mupi badi, kena, ke, jangan bayi suami, kanyaan wuriya, tung jalan agam awam, coba nama ni jawab dek kena, jo, jadi beri dah demi bayi suami adu, netau nasi lego, jangan dah lada, suai sekarang, suai sekarang, hoja je mian pi badi, kena, di lo game itu hawa dek, alon wanda ayah, simbi badi. การก้าวในแบบกูยาวไปพอดูจ้าลาบิดาที่มีเมื่อช่วยมีการจะมาช่วยเด็กอาจจะป่วยในเชียงยาวลาละไอ้รอกูแบบก็เอ็งอาลีต้องมีเสียงวันไหนพบบ้าไปเนาะเช่นนี้เยอะแยะก็ไปลาบิไอ้รอกูไงเนี่ยพัดลุงวยจีเนี่ยพัดลุงมีตาจุยลุงวยเนี่ยพัดลุงเชียงอีน้อยเนี่ยพัดลุงการอ่ะคนนั้นกูแบบก็ป่านีบ้าไปไอ้รอดีลุงเช่นนี้เลยมาแกคนตาลงมาเอ็งอาต้องมีรอยยาวในยาบ้าสิงวยกันในกองเลยไหม ช่วยรู้เยอะนะพี่สิเลวว่าจะลาซาลุ่มกันในเก้าเนี่ยเอ็งสาวเนี่ยทางเงี้ยเนี่ยพัฒนาได้ยูเอเจดีการเนี่ยพัฒนาได้ยูเอเจดีอารมณ์เป็นเมื่อลาบวยเพื่อนเดี๋ยวเป็นเนี่ยพัฒนาได้ยูเอเจดีน้ากูตาเดมีเอาเลยเงี้ยตาตูดูมาเมาหน้ามาเดบิเดบันเนี่ยพัฒนาได้ยูเอเจดีเลยเอาเมียนายน้อยเฉยเฉยไปเลยอารมณ์เดียวกันเนาะมวยห้องพี่สิห้องช่วยห้องลุงห้องนี่เปลี่ยนจูบีได้เลยไอ้เมียเราเอาเมียได้เปลี่ยนวันละรูอาศัยด้วยเฉย
တယ်လို့ပြဿနာအောင်ယောဂအောင်ပြန်ပေါ်တတ်တယ်တိတာကိုတိုးတဲ့အောင်မြင်ငွေတွေရွှင်တဲ့အပေါ်မှာမနာလို့အပြိုင်ဆိုင်လေးတွေလည်းပေါ်လာတတ်တယ်အဲ့ဒါညစ်ကြကြောက်တွန်းကြတိုးကြထောင်းကြဆိုတာလေးတွေရှိတတ်ပေမဲ့ဆိုရင်ကြတော့မရှိပါဘူးကံကောင်းနေပြီဖြစ်တဲ့အတွက်အင်းနဲ့အားနဲ့ကိုအလုပ်ငန်းဆောင်တာတွေကိုစူးစမ်းပြီးတော့လို့တိုက်တွန်းပေးရစီခင်ဗျအဲ့တော့ကြာသာပြီးသားသမီးမိတ်ဆွေတွေကဒီတလတာမှာကံရဲ့အပံမိုးရရှိစေဖို့ဆိုရင်အစိမ့်ရောင်အဖက်ဖူးစိမ့်တို့အစိမ့်အနုအရင်မျိုးမျိုးပေါ့အဲ့လိုအစိမ့်ကြောင့်များများပါတဲ့အဝယ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝစ်စင်သုံးဆွဲပါကြာသာပြီးသားသမီးများအတွက်တလာတာကံကောင်းစေမယ့်နံပါတ်တွေက2ကနန်း4ကနန်းနေဖြစ်ပါတယ်မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေထုတ်တက်အောင်ဆိုရင်တော့ခရီးကိုင်းလေးတကဆူဆူ66ခရီးကိုင်းလေးနဲ့ရိုက်ပြီးပုတ်ပြီးတော့ဆူတောက်မှုဖြစ်ပါတယ်ဗျာကဲဒီတလာတာမှာကံအညံ့ခိုက်တီးပေါ့နော်ကြောပါပြပြပြီးကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ဆိုရင်တော့မြတ်စွာဘုရားမှာခောက်ဆွဲကြော်ကတ်လုပြီးတော့ဆူတောင်းမှာအပေါင်းနေမိတ်ဆွေလို့ပေါ့ကံမဲ့တူလေခောက်ဆွဲကြော်ဒါနပြုခြင်းအပြင်ကံရဲ့အပံပိုးရရှိစေပါလိမ့်မယ်တဲ့ခင်ဗျာကဲကျွန်တော်မိတ်ဆွေများကံညာဝရိယ3ချက်လုံးအားကောင်းအောင်ကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာတောက်ကြသာသမီးမိတ်ဆွေများအတွက်2024ခုဇွန်လတလတာရွှေစကားငွေစကားဟောကြားချက်များဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာအလွန်စိတ်ချမ်းသာမိပါတယ်။ဝန္တာကျင်သူစရာကောင်းပါတယ်။ထူးထူးခြားခြားကံထူးတတ်တယ်ပြို့။ဒီအချိန်မှာအိတ်နေရင်တောင်လေရှေးကရှေးကကိုပြုတ်ခဲ့မှုတဲ့ကုသိုလ်ကောင်းမှုအကျိုးစိတ်ရင်းစေနာကိုယ့်ရဲ့ဇွဲလုံးလာဝိရိယရဲ့အကျိုးပြန်ခံစားရတဲ့ကိန်းဖြစ်ပါတယ်။အဲ့တော့ကံထူးရှင်ဆိုတာဖြစ်တတ်တယ်။ငွေကြီးစီးပွားရေးပညာရေးအလုပ်ကိုင်းရာထူးစသဖြင့်မထင်မှတ်တဲ့အောင်မြင်မှုကြီးကြီးမားမားတွေဘွားကနေဘွားကနေပေါ်လာတတ်တယ်အဲ့တော့ဘာသာရေးတို့အဋ္ဌံကုသိုလ်ကောင်းမှုတို့ဖိဖိစီစီလှုပ်လေလေကိုယ့်ရဲ့ကံကလည်းကောင်းလေလေဖြစ်ပါလိမ့်မယ်။ပညာရေးကိစ္စဘာသာရေးကိစ္စအဲ့ဒီကိစ္စတွေကောင်းနေမိတ်ဆွေကောင်းဆရာကောင်းတွေတိုးရတဲ့စတူတွဲပြီးလုံမဲ့ကိစ္စစာချုပ်စာတမ်းစင်စရာကိစ္စတွေကောင်းနေအဖို့တံပစ္စည်းဝယ်ယူစုဆောင်တာတို့ကုန်ပစ္စည်းတိုးလောင်တာတို့အဲ့ဒါမျိုးတွေလည်းစူးစမ်းတဲ့တော့အချိန်ဖြစ်ပါတယ်။တခုရှိတာကကိုယ့်ရဲ့ကံကကောင်းပြီးတော့အဲ့ဆွေမျိုးရင်းတို့မိတ်ဆွေရင်းတို့လူအရင်းချာတို့ရဲ့
အပူတော့ကတွေတော့ကိုစီလာပြီးတော့ပတ်သက်ဆက်နွယ်တတ်ပါတယ်နော်ကိုကနေအဲ့ဆွေမျိုးမိတ်ဆွေတွေရဲ့အပူတော့ကတွေကိုကူညီဖြည့်ရှင်ရတာမျိုးတော့ကြုံရတာတဲ့ဒူးတို့ရင်ပတ်တို့နဲ့ပတ်သက်တဲ့ကြမ်းမိုက်လေးနည်းနည်းလေးအယူဆိုင်စေချင်ပါတယ်ကဲဒီလိုကိန်းမျိုးမှာတောက်ကြသားသမီးမိတ်ဆွေတွေကကံရင်အပမိုးရရှိစေဖို့အတွက်ဆိုရင်ကဲဒီတလတာမှာအဝါရောင်ရွှေရောင်လိမ့်မော်ရောင်အဲ့ဒါတို့အရောင်များများပါတဲ့အဝတ်အစားအသုံးဆောင်တွေကိုအားပြုတ်ပြီးတော့ဝတ်ဆင်သုံးဆွဲပါတောက်ကြသားသမီးများအတွက်ဒီတလတာကံကောင်းစေမယ့်နံပါတ်တွေကဏ္ဍတွေကတော့၃ကဏ္ဍ၅ကဏ္ဍနေဖြစ်ပါတယ်အားအယောင်းဝယ်ကိစ္စမှာဈေးခေါ်တာဆိုလဲပေါင်းရင်၃ကဏ္ဍ၅ကဏ္ဍဒါ၄ခေါ်မှာပေါ့ဒါပစ္စည်းတွေဘာတွေဝယ်မယ်ဆိုလဲအိမ်နံပါတ်ခြံနံပါတ်ကားနံပါတ်အခန်းနံပါတ်ရွေးရင်၃ကဏ္ဍ၅ကဏ္ဍနေပို့ပြီးတော့အဆင်ပြေတာပါတယ်ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ဆက်ပြကလေးတကယ်တင်တော်တဲ့ဆက်ပြကလေးတကယ်နဲ့ရောင်းကုန်ပစ္စည်းတွေကိုတို့ပြီးခောက်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စတွေရှိတဲ့အခါမှာကံတရားရဲ့အပမှုရရှိစေဖို့အញ្ញံခိုက်တွေပြေပြဖို့ဆိုရင်တော့မကြမကြမြတ်စွာဘုရားမှာစပယ်ရှစ်ကုန်းလှူဒန်းပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စရှိတဲ့နေမျိုးမှာသူသဖြင့်လှူဒန်းပြီးတော့ဆူတောင်းပါစပယ်ရှစ်ကုန်းနော်ကဲတောက်ကြသားသမီးမိတ်ဆွေများကျွန်တော်မိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲဂျူပန်တော်မူနိုင်ကြပါသည်ခင်ဗျာဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်2024ခုဇွန်လတလတာရွှေစကန်းငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာကဲဒီလိုကင်းရတော့အားရပါဟောရမှာပဲကံကကောင်းလို့လူလေးကိုယ့်ဘက်ကနည်းနည်းလေးအားထက်ပြီးစူးစမ်းရမယ်ကဲထမိန်တို့တို့ပစိုးတို့တို့လုံကြီးတို့တို့ဝက်ပြီးတော့အားထက်စူးစမ်းလိုက်ရင်ကိုယ်စိတ်ကူးရည်ရထားတဲ့ကိစ္စတွေအောင်မြင်မဲ့အချိန်ရောက်ပါပြီအဲ့တော့လက်ရှိလုပ်ငန်းတွေကိုအချိန်မြင့်မလားတိုးချဲ့မလားလုပ်ငန်းသစ်တွေစမလားဈေးွက်သစ်တွေစမလားတိုးချဲ့မလားလုပ်ငန်းအချိန်မြင့်တာတွေအသစ်စတာတွေကိုအင်အားသုံးပြီးလုပ်တဲ့နဲ့ပင်မန်းသလောက်ကြိုးစားသလောက်နောက်ကငွေတွေဝင်လာလိမ့်မယ်ပင်တော့ပင်မန်းမယ်ဒါမှမပြောစရာကြီးအာအလုပ်တွေလည်းလုပ်ပတ်စံတွေလည်းဝင်စုမိဆောင်မိပူပူရှန်ရှန်နေဖြစ်ဒါမျိုးဖြစ်မဲ့ကိန်းဖြစ်ပါတယ်ကိုယ့်ဘဝရဲ့ရည်မှန်းချက်ကြီးကြီးမားမားတွေအောင်မြင်တတ်တယ်ဟိုနေရာထိုင်ခင်းနဲ့ပတ်သက်တဲ့ရွေချက်တွေအလုံးနဲ့ပတ်သက်တဲ့ရွေချက်တွေသာသမီအောက်လည်းငယ်သားမောင်နှမတပည့်တပန်းနဲ့ပတ်သက်တဲ့ရွေချက်တွေခကြီးသွားလာရင်အဝေးပြေးပါနဲ့ပတ်သက်တဲ့ကိုယ့်ရဲ့ရွေချက်များလည်းအောင်မြင်မဲ့အချိန်ဖြစ်ပါတယ်နည်းနည်းလေးတော့အားထက်ပြီးတွန်းတွန်းတိုက်တိုက်လှုပ်ရလိမ့်မယ်သို့တော့လှုပ်ရကြိုးတွေနမ့်မဲ့အချိန်ဖြစ်ပါတော့ကြောင့်ကဲအင်းနားနဲ့စူးစမ်းပြီးတော့လို့တိုက်တွန်းဟောကြားလိုက်ပါတယ်ခင်ဗျအဲ့တော့စနေသားသမီးမိတ်ဆွေတွေကဒီကိမျိုးမှာဟိုအိမ်မှာပဲဖြစ်ဖြစ်အလုံးမှာပဲဖြစ်ဖြစ်အထက်ကြီးခဲသူတွေကိုယ့်ကိုမကောင်းမြင်အထင်လွဲ့လွဲ့တာမျိုးနော်ဇနီးသားသမီးမိတ်ဆွေတွေကဇနီးသားသမီးမိတ်ဆွေတွေအထက်လူကြီးတွေမကောင်းမြင်အထင်လွဲ့တာမျိုးလေးနည်းနည်းလေးပြုဆိုင်ရမယ်မိသားစုအတွင်းလုပ်ငန်းခွင်အတွင်းအဖွဲ့အစည်းတွေအတွင်းမှာလည်းအဲ့စိတ်သဘောကွဲစရာလေးတော့နည်းနည်းလေးသတိထားပါလိမ့်မယ်အဲ့တော့ဇနီးသားသမီးမိတ်ဆွေတွေကဒီတလတာမှာကံရဲ့အပမိုးရရှိစေဖို့ဆိုရင်အပြာရောင်ပန်းရောင်နှင်းစီရောင်များများပါတဲ့အဝိဇ္ဇာသုံးဆောင်တွေကိုအားပြုတ်ပြီးတော့ဝယ်စင်သုံးဆွဲစီခြင်းပါတယ်။ဇနီးသားသမီးများအတွက်ဒီတလတာမှာကံအကျိုးပေးအားကောင်းတဲ့နံပါတ်တွေက၄ကဏန်း၆ကဏန်းနေဖြစ်ပါတယ်ဗျ။အဲ့တော့ထီထိုးတာပဲပြပြအယောင်းဝယ်ကိစ္စတွေမှာပဲပြပြအိမ်နံပါတ်ခြံနံပါတ်ကားနံပါတ်နံပါတ်ရွေးစရာကိစ္စတွေမှာပဲပြပြအဲ့ပေါင်းလိုက်ရင်၄တို့၆တို့ဆိုရင်ကိုယ့်အတွက်အကျိုးပေးတိုင်ရောက်ပါခင်ဗျ။မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့တံမြာသီးလေးတစ်လုံးနဲ့ကဲဒီခေတ်မှာတံပြာသီးရလည်းဈေးကြီးတယ်ရှားတယ်တံပြာတံပြိုဆိုတာလည်းရတယ်ပေါ့နော်အဲ့တော့တံပြာပြီးသွားမှုတံပြိုသီးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါမှာကံတရားရဲ့အပမှုရရှိစေဖို့အញ្ញံခိုက်တွေပြပြဖို့ဆိုရင်မြတ်စွာဘုရားမှာတံပြာကြီးကတ်လို့ပြီးတော့ဆူတောင်းပါအပေါင်းသမီးဆွေများလောဘကံမများဘူးလေတံပြာကြီးဒါနပြုခြင်းအပြင်ကံရဲ့အပမှုရရှိစေပါလိမ့်မယ်လေခင်ဗျာကဲကျွန်တော်မိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာသာဓု
Along Jaramia, Amia, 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 Hiro Muja, Bamolo, Dadu, Dadu, Dadu. Along Jaramia, Amia, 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 Hiro Muja, Bamolo, Dadu, Dadu, Dadu. Amia Jari, we are long in the Bajama Jai, Chana Jai, Vija, Vadido, and the Academy, Big Academy, Vadido. Say Dora and Guba, Luya Sana, Biwa, and Yamazido.